มิงลาบ่าครับเนี่ยณท่อน24กุเนมัลลา6ရက်นี้ด้วยมุลิวะตาเนี่ยสละบิดาตะเถินเหมียวโกเนปี้รอมุลิวะตาเนี่ยสละบิดาหญ่นจามุอุสิฐานะมาทอดเปลี่ยนจัญญาบ่เมครับเนี่ยลงเกเร24นาทีด้วยกะဖြတ်ပေါ်ခဲ့တဲ့နေ့ပူချိန်အချိန်တွေများမှာတနင်္လာရီတိုင်းဒေသကြီးမှာမတ်လရဲ့ပုံမှန်ပူချိန်ထက်3ဒီဂရီဆဲဆီယံနဲ့ကချင်ပြည်နယ်ရှမ်းပြည်နယ်နေပြည်တော်မကွေးတိုင်းဒေသကြီးနဲ့ပဲခူးတိုင်းဒေသကြီးတို့မှာမတ်လရဲ့ပုံမှန်ပူချိန်တို့ထက်1ဒီဂရီဆဲဆီယံပိုခဲ့ပြီးကြံတိုင်းဒေသကြီးနဲ့ပြည်နယ်များမှာတော့မတ်လရဲ့ပုံမှန်ပူချိန်ခန့်သာရှိခဲ့ပါတယ်မြို့လိုက်ထူးခြားတဲ့နေ့ပူချိန်များမှာ6မြို့မကွေးမြို့စင်ဖြူကျုံးမြို့ပြည်မျိုးနဲ့ငတိုင်းချောင်းမျိုးတို့မှာ40ဒီဂရီဆဲဆီယက်စီနဲ့မြင်းကြံမျိုးနေပြည်တော်ဇေယျသီရီမျိုးနဲ့အောင်လံမျိုးလေးတပ်ပြည်မျိုးနဲ့တဝယ်မျိုးတို့မှာ39ဒီဂရီဆဲဆီယက်စီတို့ဖြစ်ကြပါတယ်ဒီကနေ့နေ့လဲတနအိုက်ခွဲချိန်မိုးလေဝသဂျိုးတို့မှာဖမ်းယူရရှိတဲ့ပုံရဘင်္ဂလားပင်လယ်အောင်မြောက်ပိုင်းနဲ့အနောက်လေပိုင်းတို့မှာတိမ်အနှဲငယ်ဖြစ်ထွန်းနေပြီးကပ်ပလီပင်လယ်ပြင်နဲ့ကြံဘင်္ဂလားပင်လယ်အော်တို့မှာတိမ်အသင့်တက်မှတိတ်တူထက်နေပါတယ်မြန်မာနိုင်ငံပေါ်မှာကတော့မြန်မာနိုင်ငံမြောက်ပိုင်းစိုးနဲ့အောက်ပိုင်းဒေသတွေမှာတိမ်အထင်အထင်ဖြစ်ထွန်းနေပြီးကြံဒေသတွေမှာတိမ်အနှင်းငယ်ဖြစ်ထွန်းနေပါတယ်ဒီကနေ့မြေပြင်မိုးလေဝသအခြေအနေပြပုံရမြန်မာနိုင်ငံမြောက်ပိုင်းစိုးဒေသတွေမှာလေပြင်းအားများနေတာကိုတွေ့ရပါတယ်အခုဆက်လက်ပြီးဘင်္ဂလားပင်လယ်အော်အခြေအနေများကိုတင်ပြပါမယ်ဘင်္ဂလားပင်လယ်အော်အခြေအနေမှာဘင်္ဂလားပင်လယ်အော်မြောက်ပိုင်းနဲ့အနောက်လေပိုင်းတို့မှာတိမ်အနှင်းငယ်ဖြစ်ထွန်းနေပြီးကပ်ပလီပင်လယ်ပြင်နဲ့ကြံဘင်္ဂလားပင်လယ်အော်တို့မှာတိမ်အထင်အထင်တိမ်တူထက်နေပါတယ်မြမပင်လယ်ပြင်မှာလိုင်းနှင်းငယ်မှာလိုင်းအထင်အထင်ရှိပါမယ်လိုင်းမြင့်မှာမြမကဲရန်တစ်လျှောက်နဲ့ကဲလွန်ပင်လယ်ပြင်တို့မှာ၄ပေမှာ9ပေခန့်ရှိနေပါတယ်မနှက်ဖြန့်မနှက်အထိခတ်မှန်းချက်များအနေနဲ့ကတော့ကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာကွက်ကြားမိုးနှင်းငယ်ထစ်ချုံရနိုင်ပြီးကချင်ပြည်နယ်ပဲခူးတိုင်းဒေသကြီးရှမ်းကုန်းတိုင်းဒေသကြီးနဲ့အေရဝတီတိုင်းဒေသကြီးတို့မှာတိမ်အထင်အထင်ဖြစ်တော့ကစကမ်းတိုင်းဒေသကြီးချင်းပြည်နယ်ရခိုင်ပြည်နယ်မကွေးတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးနေပြည်တော်ရှမ်းပြည်နယ်နဲ့ကယားပြည်နယ်တို့မှာအများအားဖြင့်တရားပါမယ်အခုဆက်လက်ပြီးမနှက်ဖြန်အတွက်တိုင်းဒေသကြီးနဲ့ပြည်နယ်များရဲ့မြို့ကြီးများလည်းဖြစ်ပေါ်နိုင်တဲ့မိုးလေဝသနဲ့ဇလားဗေဒခန့်မှန်းချက်များကိုတင်ပြပါမယ်ခင်ဗျာနေပြည်တော်နဲ့အနီးတစ်ဝိုက်အတွက်မနှက်ဖြန်မနှက်အထိမိုးလေဝသအခြေအနေခန့်မှန်းချက်မှာအများအားဖြင့်တရားပါမယ်အမြင့်ဆုံးပူချိန်မှာ38ဒီဂရီဆဲဆီယက်100ဒီဂရီဖာရင်ဟိုက်နဲ့အနည်းဆုံးပူချိန်မှာ20ဒီဂရီဆဲဆီယက်
68°F ขึ้นมาเลยฉันก็มีเนี่ยนี่ด้วยจ้ะมันน่าเพียงมันน่าที่มูลเลวตาเฉยๆข้ามมาจะมาแต่ยังเต็มเต็มเพียงเท่านั้นไหมอันนี้จำบุเจมาต้องเสียดีกรีเซซี่เอแต่ยาดีกรีฟาเรนไฮน์เนี่ยอันนี้จำบุเจมานั่นเสียดีกรีเซซี่เอคนนั้นเสียดีกรีฟาเรนไฮน์ใช่ไหมมาเลยมันเดลิมิโอเนี่ยนี่ด้วยจ้ะมันน่าเพียงมันน่าที่มูลเลวตาเฉยๆข้ามมาจะมาอันนี้อาเพียงตายาบ้าไหมอันนี้จำบุเจมาต้องเสียคนเดียดีกรีเซซี่เอ69°F ในไฮเน่อันนี้จำบุเจมาเสียดีกรีเซซี่เอ69°F ในไฮเน่ในบุเจมาเสียดีกรีเซซี่เอเข้าสั่นลีดีกรีฟาเรนไฮน์ใช่ไหมมาเลยน้องนี่อยากดูข้ามมาจากการรอในปีรอมาคุยได้ในตาจีพักคุยได้ในตาจีฉันก็ได้ในตาจีเนี่ยเอเยอร์รีได้ในตาจีรู้มาในบุเจมาอันนี้ไงตรงนี้พามีอากูเดียร์มาเกล้ารอที่กันเนี่ยมูลนิธิไหนใช้ทบเยเน่มูลเลวตาเนี่ยสลับไปได้แต่ที่มีอาเป็นเพียบอะไรก็ใส่เนี่ยพี่จะมาฉันน่าจะว่าสิขมยา